Hello အားလုံးပဲမင်္ဂလာပါ ThisAustinEdits Podcast ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ Austin ဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ပြပြသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်အရင်တစ်ပတ်ကediting အကြောင်းတွေကိုလေ့လာမယ်ဆိုပြီးတော့ like share ဖတ်တယ် like share ဖတ်ရင်းနဲ့မှာမျိုးတစ်ပြည့် editor တွေအကြောင်းကိုရောက်သွားပြီပေါ့နော်ဆိုတော့အဲ့ဒီကမှ director Martin Scorsese နဲ့အမြဲလိုတွဲပြီးတော့လုပ်ဖြစ်တဲ့အမြဲလိုတွဲပြီးတော့ edit ပေးဖြစ်တဲ့ film editor Thelma Schoonmaker ဆိုတဲ့အမျိုးသမီးရဲ့Goodfellas ဆိုတဲ့ရုပ်ရှင်ကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ဆိုတော့သူတို့နှစ်ယောက်ကတော့အရင်တည်းကလွန်ခဲ့နှစ်ပေါင်း50လောက်တည်းကအလုပ်တူတွဲလုပ်ကြတဲ့နှစ်ယောက်ဖြစ်ပါတယ်ဆိုတော့ legendary duo လို့လည်းပြောလို့ရတယ် perfect duo လို့လည်းပြောလို့ရတယ်Martin Scorsese ရုပ်ရှင်တွေဆိုလို့ရှိရင်အားလုံးသိကြမယ်ထင်တယ် Departed တို့ပြီးလို့ရှိရင် Wolf of Wall Street, Irishman ပြီးရင် Shutter Island ပြီးလို့ရှိရင် Raging Bulls ပြီးအခု Goodfellas စသည်ဖြစ်ပါတော့အဲ့လိုမျိုးရုပ်ရှင်တွေမှာ Thelma Schoonmaker ကပဲedit ပေးထားတဲ့ရုပ်ရှင်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောပြမယ့် perspective ကတော့ post production perspective ကနေပြမှာဖြစ်ပါတယ်ဆိုတော့ဒီကားက crime genre မျိုးစားဖြစ်ပါတယ်ဆိုတော့ပြီးတော့သူက documentary style နဲ့ edit ထားတာရိုက်ထားတာဘာလို့ documentary style နဲ့ edit ထားလဲဆိုတော့ကျွန်တော်နောက်ပိုင်းကျမှပြပြမယ်ပြီးလို့ရှိရင်ဒီကားက1985ခုနှစ်လောက်ကထုတ်ခဲ့တယ်ပေါ့နော်1985ခုနှစ်ကထွက်ခဲ့တဲ့ Wise Guys ဆိုတဲ့ non-fiction စာအုပ်ကိုအခြေခံပြီးတော့ရိုက်ထားဖြစ်ပါတယ်စာအုပ်ကတော့ Henry Hill ဆိုတဲ့လူကသူ gang member တယောက်ဘယ်လိုဖြစ်လာလဲ gang member တယောက်ဖြစ်ပြီးတဲ့အချိန်မှာသူဘယ်လိုမျိုးcrime တွေလုပ်ခဲ့လဲပြီးလို့ရှိရင်သူမွေးစေပါတယ်သူဘယ်လိုလုပ်ခဲ့လဲပြီးလို့ရှိရင်သူဒီ gangster တယောက်ဘဝကနေဘယ်လိုမျိုးအနားယူခဲ့လဲပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုရေးထားတဲ့ biography အကြောင်းအရာဖြစ်ပါတယ်ဆိုတော့ဒီကားမှာတော့အတူတုံးပြောရရင်တော့သူမွေးလာတော့မှာသူ Irish family မှာမွေးလာတယ်နောက်ပြီးလို့ရှိရင်သူ gangster တယောက်ဖြစ်ရှင်တယ်ဘာလို့လဲဆိုတော့သူတို့လိုမျိုးလွယ်နေခြင်းတယ်ပြီးလို့ရှိရင်သူတို့လိုမျိုးချမ်းသာနေခြင်းတယ်ကြွကြွဝါနေခြင်းတယ် To me it meant being somebody in a neighborhood that was full of nobodies. They weren't like anybody else. I mean, they did whatever they wanted. They double parked in front of a hydrant and nobody ever gave them a ticket. In the summer when they played cards all night, nobody ever called the cops. စသည်ဖြစ်ပေါ့နော်သူအဲ့ဒါကြောင့်သူ gang member တယောက်ဖြစ်လာခြင်းတယ်ဒါပေမဲ့ gangster တယောက်ဖြစ်ဖို့ဆိုတာတော့မလွယ်ဘူးတက်မယ်ဖြတ်မယ်လူမယ်ဘာညာပေါ့နော်အဲ့ဒါမျိုးကြီးရှိလာတဲ့ခါကျတော့သူ့ကိုသူမလုံခြုံတော့ဖြစ်လာတယ်နောက်ပိုင်းကျတော့လေသူအဲ့ crime family မှာနေရတာမလုံခြုံတော့ဖြစ်လာတဲ့ခါကျတော့ဘယ်လိုမျိုးလဲဆိုတော့သူဒီတရားရုံးမှာအကုန်လုံးကိုဖွင့်ဟာပြောဆိုပြီးတော့အချိန်မှာသူ normal ဘဝကိုပြန်ရောက်လာပြီပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုဒါကတော့အချင်းချင်းဖြစ်ပါတယ်ဆိုတော့ဒီကားမှာအဓိကတရုပ်ဆောင်တွေကတော့ Robert De Niro ပါမယ်ပြီးရင် Ray Liotta, Joe Pesci, Lorraine Bracco နဲ့ပြီးရင် Paul Sorvino စသဖြင့်ပေါ့နော်ဆိုတော့ guest တွေကတော့ကျွန်တော်အကုန်လုံးတော့မပြောပြရဘူးlink လေးပဲထည့်ပေးထားလိုက်မယ်အဲ့ဒီမှာပဲ guest တွေသွားကြည့်လို့ရပါတယ်အကုန်ပြောနေတော့ပြီးမှာမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့စလိုက်ကြရအောင်Okay ဆိုတော့စပြောကြမယ်ဆိုတော့opening scene တွေကိုကျွန်တော်စပြောပြမယ် opening scene ကတော့လွယ်ပါတယ် opening scene ကတော့ကားတစ်စီးရှိမယ်ကားတစ်စီးကမောင်းလာတယ်ပြီးလို့ရှိရင်အဲ့ကားနေပြီးတော့အထဲတွေကမောင်းနေတဲ့လူနဲ့ပြီးလို့ရှိရင်သူ့မှာပါလာတဲ့လူနှစ်ယောက်ကိုပြတဲ့ scene ကိုရောက်သွားပြီပေါ့နော်ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့အတန်ကြားရတယ်ကားမောင်းနေနေဘတ်ဆိုပြီးတော့အတန်ကြားရတယ် Did I hit something? What is that? Is it flat? What? No. အဲ့ဒီမှာ Ray Liotta ပေါ့နော် Ray Liotta Henry Hill ပေါ့နော် Henry Hill ကဘာဖြစ်လဲမသိဘူးပေါ့နော်ဆိုတော့သူဘေးကနှစ်ယောက်ကိုသူမေးလိုက်တယ် Jimmy Conway နဲ့Tommy DeVito အဲ့နှစ်ယောက်ကိုမေးလိုက်တဲ့အချိန်မှာသူတို့နှစ်ယောက်ကဘာပြောလဲဆိုတော့ကားတိုင်ယာပေါက်သွားတာပေါ့နော်တိုင်ယာဖိတ်ပေါက်သွားတာလားဘာလားညာလားပေါ့နော်သူတခုတိုက်မိလို့လားအားကြောင့်မို့လို့အတန်နေကြားနေရတာပါတာပေါ့နော်ဆိုတော့ကားကို pull over လုပ်ပြီးတော့မှကြည့်ကြမယ်ဆိုပြီးတော့အဲ့ချိန်မှာတော့သူတို့ကားတွေကထွက်ပြီးတဲ့အချိန်မှာသူကားနောက်ဖုံဖွင့်လိုက်တဲ့အချိန်မှာလူတွေးတန်ရဲတဲ့လူတယောက်ကိုတွေ့တယ်အဲ့ချိန်မှာဘာလို့လဲဆိုတော့ Tommy ကဓာတ်ကိုထုတ်ပြီးတော့အဲ့လိုအပြေးကလေးတော့ထိုးတက်ပြီးလို့ရှိရင်ဒီဘက်က Jimmy ကလည်းတနက်ကြီးနဲ့ထုတ်ပြီးတော့3ချက်လောက်ပြစ်လိုက်တက်လိုက်တယ်အဲ့ချိန်မှာ Henry ကဘာဖြစ်နေလဲဆိုတော့သူတော့မျက်လုံးကြီးမျက်စံပြူနေသူကြည်နေနေအောင်လုံးအကြောင်းကြည့်ပြီးတော့သိရမှာသူစိတ်ကချင်းတွေကတိတ်မကောင်းတဲ့မျက်နှာမျိုးနဲ့အဲ့ချိန်မှာတော့ cinematic history မှာ one of the best opening scene in narration ဖြ
ဖြစ်တဲ့ as far back as I can remember I always wanted to be a gangster ဆိုပြီးတော့ဒါ opening scene ကိုဖွင့်ထားတယ်ပေါ့နော် As far back as I can remember, I always wanted to be a gangster. So အဲ့မှာစစကြည့်ရင်အဲ့ဒီ opening scene ကိုစစကြည့်ရင်အချိန်မှာကျွန်တော်အနေနဲ့ပေါ့နော်ဘယ်လိုခံစားရလဲဆိုတော့ဘယ်လိုပြောမလဲသူပထမတော့ကားတိုက်ရပေါက်ပြီးတော့တခုဖြစ်လို့လားပါလားပေါ့နော်ကိုကတော့မသိဘူးဒါပေမဲ့ကားတိုက်ရပေါက်လို့တခုဖြစ်လို့တခုညှိလို့အဲ့တော့တန်နေထွက်နေတာလားပေါ့နော်ဒါပေမဲ့အဲ့လိုတော့မဟုတ်ဒါပေမဲ့သူတို့ကဘာလုပ်လဲဆိုတော့လူတရားကိုတက်ပြီးတော့အိမ်နောက်ဖုံးနဲ့ထည့်လာအဲ့လူကမသေးသေးပဲနဲ့တည်ရမလားကားနောက်ဖုံးထူတာပါညာအဲ့လုပ်တယ်အဲ့အတန်ကြားတယ်ပြီးတော့မှဟိုနှစ်ယောက်ကပါဝိုင်းပြီးတော့တက်လိုက်တဲ့ခါကျတော့နည်းနည်းတော့ကြောင်သွားပြီဆိုတော့အဲ့လိုမျိုး opening scene ကိုနည်းနည်းလေးတော့ trick လောက်ထားတယ်ဆိုတော့ trick လောက်ထားတာကကျွန်တော်တို့တခြားကားတွေမှာလည်းကြည့်လို့ရမြင်လို့ရတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့နည်းနည်း trick ဖြစ်အောင်ဒီ audience ကိုနည်းနည်းဘယ်လိုပြောမလဲပိုတွေးတာအောင်ပေါ့နော်audience ကိုပို့ပြီးတော့တွေးလာအောင်သူက manipulate လုပ်ထားတဲ့visual တွေပေါ့နော်ဥပမာကိုရီးယားကားမှာကျွန်တော်ကိုရီးယားကားတစ်ခုတော့ကြည့်ဘူးတယ်ဘယ်လိုမျိုးလဲဆိုတော့The Beauty Inside ဆိုတဲ့ကားမှာကောင်လေးကသူက brain injury ကြောင့်သူမျက်နှာကြီးမြင်လို့ရှိရင်သူလူကိုမှတ်မိဘူးအဲ့လူရဲ့တခြား feature တွေကိုကြည့်ပြီးတော့မှသူအဲ့လူကဘယ်လိုလဲဆိုတော့သူကသိတယ်ဆိုတော့သူ့ရဲ့ရုံခန်းထဲမှာသူငါးကန်ထားတာရယ်သူအဲ့လိုမျိုးသူ feature တွေကိုကြည့်ပြီးတော့ငါးရဲ့ feature တွေကြည့်ပြီးတော့ဒီငါးကဘယ်နာမည်နဲ့ပေးထားဒီငါဘယ်နာမည်နဲ့ပေးထားအဲ့ဒါမျိုးသူလေ့ကျင့်တယ်ပေါ့နော်လူတွေကိုကြည့်တဲ့အခါမှာလည်းသူအဲ့လူရဲ့ feature ကိုကြည့်ပြီးတော့ဒါဘာတူလဲဆိုတော့သူကခံမှန်းလို့ရအောင်သူလေ့ကျင့်တယ်စသည်ဖြစ်ပေါ့နော်အဲ့ဒီအချိန်မှာ तू လေးကျင်းတဲ့အချိန်မှာဘယ်ပိုင်းနေတော့ကျွန်တော်မမှတ်မိအောင်ဒါပေမဲ့ तू လေးကျင်းနေတဲ့အချိန်မှာ तू ငါးတကောင်ရအဲ့ငါးတကောင်ကို तू နာမည်ဘယ်လိုနာမည်ပေးရမလဲဆိုတော့ तू စဉ်းစားနေနေဘယ် scene ကိုရောက်သွားလဲဆိုတော့ သူ့ယုံတွေကတခြားလူတွေကဒီဘယ်လိုပြောမလဲဘယ်လိုပြောမလဲ battle လုပ်နေတာ तू ကအဲ့ scene ကိုရောက်သွားပြီပေါ့နော်ဆိုတော့စစကြည့်ခြင်းဆိုရင်တော့viewer တွေကျွန်တော်အနေနဲ့ဘယ်လိုခံစားရလဲဆိုတော့ဒီငါ့ကိုဘယ်လိုနာမည်ပေးမလဲဆိုပြီးတော့သိရမလားအဲ့လို scene တစ်ခုကိုဆက်ထားရဲဆိုတဲ့သဘောမျိုးပေါ့နော်နည်းနည်းတော့ tricky ရောဖြစ်တယ်အဲ့လိုမျိုး trick ဖြစ်အောင် viewer နည်းနည်း trick ဖြစ်တော့အဲ့လိုမျိုးseason ထားတဲ့ပုံစံမျိုးနဲ့edit လုပ်ထားရပေါ့နော်မြန်မာကားတွေမှာလည်းတစ်ခါကျရင်တွေးတတ်တယ်ဘယ်လိုမျိုးလဲဆိုတော့ trick ဆိုတာတော့ trick လို့တော့မဟုတ်ဘူးဒါပေမဲ့ဘယ်လိုပြောမလဲ scene တစ်ခုကိုဆက်ထားပေါ့ဘယ်လိုမျိုးလဲဆိုတော့ထားပါတော့အတွဲတွဲရှိရဗျအဲ့အတွဲတွဲသူတို့နှစ်ယောက်ကအဆင်မပြေဘူးစကားတခုများထားတယ်အခြေတင်တခုဖြစ်တာတယ်ဒါပေမဲ့အဲ့နှစ်ယောက်ကဘယ်လိုမျိုးလဲဆိုတော့တယောက်နဲ့တယောက်ကလည်း misunderstanding ဖြစ်လာတယ်အဲ့ဒီအချိန်မှာကောင်လေးကလည်းသူ့တကယ်နဲ့သူတိုင်မင်းနဲ့ကောင်မလေးကလည်းသူ့တကယ်နဲ့သူတိုင်မင်းနဲ့အဲ့ဒီအချိန်မှာကောင်လေးကသူ့ကောင်လေးသူ့တကယ်ချင်းနဲ့သူပြောနေတဲ့အချိန်မှာဒီမှာမေးခွန်းတွေပါမေးရပေါ့နော်မေးခွန်းတခုမေးလိုက်တဲ့အချိန်မှာပြန်မဖြေခင်ဒီကောင်မလေးနဲ့သူ့တကယ်ချင်းနဲ့တိုင်မင်းနဲ့အခန်းကိုရောက်သွားတယ်အဲ့ဒီအချိန်မှာသူတို့ပြောတဲ့စကားကဆွနာကောင်လေးဘက်ကမေးလိုက်တဲ့မေးခွန်းကိုပြန်ဖြေတဲ့သဘောမျိုးနဲ့ဖြေထားတဲ့ dialogue ဖြစ်နေပါတော့ဆိုတော့အဲ့လိုမျိုး dialogue trick တွေနဲ့scene တစ်ခုကိုဆက်ထားမျိုးလည်းရှိရပါတော့ဆိုတော့အဲ့လိုမျိုးကနည်းနည်း trick ဖြစ်အောင်လုပ်ထားတဲ့သဘောမျိုးပေါ့နော်ဆိုတော့ anxiety ကိုတော့ဘယ်လိုမလဲ audience ကို participate လုပ်အောင် audience ကိုစဉ်းစားလာအောင်ဒီ scene ကိုကြည့်ပြီးတော့ဘာတူထင်တာနဲ့တကယ်ဖြစ်နေတာနဲ့လွဲနေအောင်သိရမလားအဲ့ဒါမျိုးလှုပ်ထားတဲ့ဟာမျိုးပြောရဖြစ်ပါတယ်ဆိုတော့နောက် scene တစ်ခုကကြတော့သူတို့ဒီထားပါတော့နော်ကျွန်တော်နည်းနည်းတော့ကြော်လိုက်မယ်နောက်မှတေချာပြန်ပြောပြမယ်ဆိုတော့အဲ့ဒီအချိန်မှာဂျင်မီနဲ့ဂျင်မီမဟုတ်ဘူးတော်မီနဲ့ဟန်နရီနဲ့သူတို့ restaurant မှာသူတို့နှစ်ယောက်ထိုင်နေပြီးနောက်မှလူတွေလည်းရှိတယ်အဲ့မှာသူတို့နှစ်ယောက်သူတို့အသိရမလား gangster တွေအဖွဲ့ဆိုတော့ထိုင်ပြီးတော့ဟာတာကြီးပြောနေရတယ်ပေါ့ဗျာတော်မီကသူ့ဟာတာသူပြောတဲ့အချိန်မှာအကုန်လုံးကလည်းဝိုင်းရကြတယ်ဝိုင်းရကြဆိုပေမဲ့ဟန်နရီကဘာပြောလိုက်လဲဆိုတော့ you are a funny guy ဆိုပြီးပြောလိုက်တယ်ပြောလိုက်တဲ့အချိန်မှာတော်မီကဘာဖြစ်သွားလဲဆိုတော့သူ့ offended ဖြစ်တယ်လို့ဖြစ်သွားတယ်သူ့ကိုစော်ကားတယ်လို့ဖြစ်တယ်ဘာညာဆိုပြီးတော့သူကပြန်မေးရ what is funny that is funny ဆိုပြီးပြောလိုက်တဲ့အချိန်မှာအစကတော့တော်မီကဟာတာလုံနေတဲ့အချိန်မှာအကုန်လုံးကဝိုင်းရကြတယ် Gee, I wish I was big just once. We're the big cops. Really funny. Really funny. What do you mean I'm funny? It's funny, you know. It's a good story. It's funny. You're a funny guy. What do you mean? You mean the way I talk? What?
just, you're just funny. It's funny, the way you tell the story and everything. Funny how? I mean, what's funny about it? Tommy, no, you got it all wrong. Oh, Anthony. He's a big boy. He knows what he said. What'd you say? You're right. Funny how? What? Just, you're funny. You mean, So? well, let me understand this, because maybe it's me, I'm a little fucked up, maybe. But I'm funny how? I mean, funny like I'm a clown, I amuse you. I make you laugh. I'm here to fucking amuse you. What do you mean funny? Funny how? How am I funny? No, just, how you tell the story. What? No, I don't know. You said it. How do I know? You said I'm funny. How the fuck am I funny? What the fuck is so funny about me? Tell me. Tell me what's funny. Get the fuck out of here, Tommy. You motherfucker. I almost had him. You stuttering prick here. Frankie, was he shaking? So အဲ့အခန်းကိုကြည့်လို့ရှိရင်တော်မီစကားပြောနေတဲ့အချိန်မှာတော်မီ jokes တွေလုပ်နေတဲ့အချိန်မှာတခြားသူ့ဘေးနာကတခြားဝိုင်းကလူတွေကလည်းသူတို့စကားနဲ့သူတို့ပြောနေကြတယ်ဒါပေမဲ့တော်မီက Henry ကို what's funny လို့ပြန်မေးလိုက်တဲ့အချိန်မှာတဖြည်းဖြည်းနဲ့တိတ်သွားတယ်သူ့ဘေးကလူတွေလည်းတိတ်သွားတယ်သူတို့ဝိုင်းကလူတွေလည်းအကုန်တိတ်သွားတယ်ဆိုတော့အဲ့ဒီနေရာမှာဘယ်လိုပြောမလဲdialogue scene ဆိုတော့ဗျာတော်မီမျက်နှာနဲ့ Henry မျက်နှာကိုပဲပြလို့ရတယ်သိရမလားတော့အဲ့လိုမျိုး edit လို့လဲရတယ်ပေါ့နော်ဒါပေမဲ့ဘာလို့လဲဆိုတော့ dialogue scene ဆိုတော့ဒီလားသူတို့နှစ်ယောက်ကိုပဲ focus ထားပြီးတော့လုပ်လို့ရတယ်ဒါပေမဲ့ဒီ edit မှာကြတော့ဒီအချင်းဒီ scene မှာကြတော့ဘယ်လိုမျိုးလုပ်ထားလဲဆိုတော့ဒီတော်မီကိုပြတဲ့အချိန်မှာလေသူ့ဘေးကလူတွေသူ့အနောက်ကလူတွေအကုန်လုံးမြင်နေရတယ် Henry ကိုပြတဲ့ scene မှာလေသူ့ဘေးကလူတွေကိုအကုန်မြင်နေရတယ်ဆိုတော့ပြောချင်တာကဘယ်လိုမျိုးလဲဆိုတော့သူတို့နှစ်ယောက်အဲ့လိုမျိုးတော်မီက Henry ကို West Funny လို့မေးလိုက်တဲ့အချိန်မှာအကုန်လုံးကလည်းတိတ်ပြီးတော့သူတို့ကြည့်နေတယ်အဲ့အချိန်မှာဘယ်လိုပြောမလဲဆိုတော့ audience တယောက်အနေနဲ့ကလေအဲ့ဒါကိုကြည့်လို့ရှိရင်သူဘေးနာကတခြား distraction တွေကိုမရောက်တော့ဘဲနဲ့သူတော်မီနဲ့ Henry ရဲ့ conversation ကိုပဲ focus ထားပြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး trick လုပ်ထားတယ်ဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့တတိထားမိလားတော့မသိဘူးတခြား short တွေပါဆိုလို့ရှိရင်နည်းနည်းတိုးတာများတယ်နည်းနည်းသူဖြတ်လိုက်တဲ့အချိန်ကတိုးတာများတယ်ထားပါတော့ 0.10 second လောက်မှာပဲတခါဖြတ်လိုက်တယ်ပြီးလို့ရှိရင်နောက်ထပ်1 second လောက်မှာတခါဖြတ်လိုက်တယ်အဲ့လိုမျိုးပေါ့နော် scene တွေကတိုးတယ်ဒါပေမဲ့ဒီ Henry နဲ့ Tommy နဲ့ conversation ကိုပြတဲ့အချိန်မှာသူကနည်းနည်းလေးရှည်နေတယ်ပြီးလို့ရှိရင် Henry ကလည်းသူပြန်ပြောဖို့လှုပ်ကြိုးစားနေပေါ့နော်ဒီ Tommy ကိုသူအထင်မလွဲအောင်သူပြန်ပြောပြတဲ့အချိန်မှာလည်းသူ့အနေနဲ့ကဘယ်လိုပြောမလဲနည်းနည်းစကားကလည်းထင်နေတယ်ပြီးလို့ရှိရင်သူပြန်လဲဖြေချင်တဲ့အခါကျတော့ဂျားထဲမှာ awkward pause တွေအများကြီးထည့်ထားတယ်ဆိုတော့အဲ့ဒီခါကိုကြည့်လို့ရှိရင်ဘယ်လိုပြောလဲဆိုတော့ viewer ကို anticipation လည်းပေးတယ် anxiety လည်းပေးတယ်တစ်ခါကျရင် confusion လည်းပေးတယ်ဟော Tommy ကသိရမလားသူ့စော်ကားရဲဆိုတော့တင်းတနက်ဒီပိုင်းနဲ့ထုတ်ပြီးတော့ Henry ကိုမြတ်ပြစ်လိုက်မလားဘာလားညာလားပေါ့နောက်ကြတော့မှ Henry က shut the fuck up ဘာညာပြောလိုက်တော့မှဒါသူတို့နေရာတယောက်နဲ့တယောက်စနေကြတယ်ဆိုတော့ကျွန်တော်တို့သိရပါတော့ဆိုတော့အဲ့ဒါမျိုးပေါ့နော်ဆိုနောက်ပိုင်းကြလို့ရှိရင်လည်းအဲ့လိုမျိုး anticipation နဲ့ anxiety အဲ့ဒါမျိုးတွေပေးအောင်လို့အဲ့ဒါမျိုးတွေရအောင်လို့ edit ထားတဲ့နေရာတွေလည်းရှိရပါတော့ဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့ 8 scene ပြီးတော့ဒီ Tommy ကဆိုင်ပိုင်ရှင်ကိုဒီမှာဆိုင်ပိုင်ရှင်က Tommy ကိုလာပြီးတော့ build down တဲ့အချိန်မှာ Tommy ကဆိုင်ပိုင်ရှင်ကိုသိရမလားသူတကယ်ချင်းတွေမှာအရှက်ခွဲလို့ဘာညာဆိုပြီးတော့ခေါင်းပလင်းနဲ့ရိုက်ခွဲလိုက်တယ်ဆိုတော့အဲ့ခံပြီးတော့နောက်နေ့ဟိုကြတော့ Polly ကိုသွားပြီးတော့ဆိုင်ပိုင်ရှင်ကသိရမလားဆိုင်ကိုတဝက်လောက်ယူဘာညာအဲ့ဒါမျိုးပေါ့နော်ဆိုင်မှာပစံနေပါထဲပေါ့နော်ပြောချင်တာကတော့ဆိုင်ကိုတဝက်ပိုင်အောင်သူ့ကိုဆိုင်ကိုတဝက်ပေးလိုက်တဲ့သဘောမျိုးပေါ့နော် Polly ကိုဘာလို့လဲဆိုတော့ Polly ကသူတို့အဖွဲ့ထဲမှာတော့ boss ပဲသူပြောရင်တခွန်းဆိုတခွန်းပဲကွာနော် boss ပဲဆိုတော့တိတ်ပြီးတော့ဘယ်လိုပြောမလဲသူပြောရရှင်စကားနားထောင်နေပေါ့ဗျာဆိုတော့ပြောချင်တာကတော့ဒီ restaurant မှာ Polly ကတဝက်ပိုင်းလို့ရှိရင်Tommy အတွက်သိရမလားသူအဲ့လိုမျိုးရန်ကားလုပ်လို့မရအောင်ဆိုတဲ့သဘောပေါ့နော် production ယူရဲဆိုတဲ့သဘောပေါ့ဆိုတော့အဲ့ဒါမျိုးပေါ့နော်ဒီ production ယူရဲဆိုတဲ့သဘောမျိုးပေါ့နော်အိမ်မှာကြည့်လို့ရှိရင်ကျွန်တော်တို့ discontinuity တနေရာတွေ့ရတယ်ဘယ်လိုမျိုးလဲဆိုတော့ဒီ Polly ကပထမကအရှိမှသူစလိတ်ကိုပါစတဲ့ထည့်ထားတယ်ဒါပေမဲ့ Sunny အဲ့ဆိုတော့ဆိုင်ပိုင်ရှင်ပေါ့နော်ဆိုင်ပိုင်နဲ့ရှင်ရဲ့နာမည်ကတော့ Sunny ပေါ့ဆိုတော့သူ့ရဲ့ point of view ကိုပြတဲ့အချိန်မှာတော့ Polly ပါစတဲ့မှာ cigarette ရှိတယ်ဒါပေမဲ့
Poly ရဲ့ point of view ကိုပြတဲ့အချိန်မှာ Poly ရဲ့ပါဇက်ထဲမှာ secret မရှိတော့ဆိုတော့ discontinuity ဖြစ်နေတယ်ပေါ့နော်ဆိုတော့ scene တစ်ခုကဆက်မှုရှိမနေဘူးဆိုတဲ့သဘောပေါ့ဆိုတော့အဲ့ဒါမျိုးတွေလည်းနောက်ပိုင်းမှာ discontinuity မရှိတဲ့ scene တွေလည်းအများကြီးရှိရပေါ့နော်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ Tommy ကသူတို့အဲ့လိုမျိုးအရက်ဝိုင်းမှာသူတို့ဖဲရိုက်နေတဲ့အချိန်မှာဒါ bartender ဆိုရဲအရက်ခွက်ယူလာပြီးတဲ့ကောင်လေးတယောက်ရှိတယ်ဆိုတော့အဲ့ကောင်လေးအခန်းမှာလေကျွန်တော် discontinuity ကိုတော်တော်ကြီးကိုမြင်ရနိုင်မယ်ဆိုတော့ပထမက Tommy ကတနက်မထုတ်ခင်မှာကောင်လေးကသူ့ဘားမှာရေခဲတွေပါထည့်အရက်တွေပါထည့်နေတော့ရှိသေးတယ်ဒါပေမဲ့ Tommy တနက်ထုတ်ပြီးသူ့ကိုပြစ်လိုက်တဲ့အချိန်မှာကောင်လေးကစပွဲနားတော့ရောက်နေပြီဆိုတော့cap stand မှာမဟုတ်တော့ cap stand တော့မဟုတ်ဒီ bar မှာတော့မဟုတ်တော့သူကဘာရှေ့နာစပွဲနာတော့ရောက်နေပြီ Get away with that? You gonna let this fucking punk get away with that? What's the matter? What's the world coming to? What the fucking world is coming to? How do you like that? How's that, all right? What's the fucking matter with you? ဆိုတော့အဲ့ညာကြည့်လိုက်လို့ရှိရင်အစားကကောင်လေးကရေခဲတွေထဲမှာရေခဲတွေပါထဲနေတော့ဒါပေမဲ့တော်မီပြစ်လိုက်တဲ့အချိန်မှာကောင်လေးကစပွဲနာတော့ရောက်ဆိုတော့အဲ့ညာမှာနည်းနည်းတော့discontinuity တော့ဖြစ်နေတယ်ဆိုတော့အဲ့ဒါမျိုးပေါ့နော်ဆိုတော့ကျွန်တော် like ပြီးတော့ဖတ်ကြည့်တဲ့အခါမှာလည်းဘယ်လိုပြောမလဲဒီကားက editing ဘိုင်းမှာ Oscar nomination ဝင်တယ်ဒါပေမဲ့ Oscar ဘာလို့မရလဲဆိုလို့ရှင်ဒီလိုမျိုး discontinuity အများကြီးပါတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လို့မရတာလို့တော့ပြောကြတယ်ဆိုတော့ဒါပေမဲ့လေဒါလည်းကျွန်တော် like ဖတ်ပြီးတော့မှ discontinuity အဲ့ညာမှာရှိရဲဆိုတော့ကျွန်တော်လည်းသတိထားမိရဆိုတော့ discontinuity ကတော့ရှိရဲဒါပေမဲ့ viewer တယောက်အနေနဲ့ကတော့တိတ်ပြီးတော့သတိမထားမိဘူးဆိုတဲ့သဘောပေါ့နော်နောက်လည်းဆိုတော့ဇလန်းနဲ့မှာပဲကွာနှစ်နေဆိုတော့ဘာလို့မပြောလဲဘာလို့အဲ့လို Oscar မရလဲဘာလို့လွဲခဲ့လဲဘာညာဆိုတော့ကျွန်တော်နည်းနည်းတော့ရှင်းပြဆိုတော့ရုပ်ရှင်ကိုကျွန်တော်တို့ကြည့်လို့ရှိရင်ထားပါတော့ကျွန်တော်3 layer ရှိရလို့ပြောပြမယ် first layer က film ရဲ့ရည်ရွယ်ချက်ရုပ်ရှင်ရဲ့ရည်ရွယ်ချက်ဒီကားမှာဆိုလို့ရှိရင် Henry ကဘယ်လိုမျိုး Henry ရဲ့ biography ပေါ့နော်အဲ့ဒါရည်ရွယ်ချက်ပေါ့ဒါသူ့ရဲ့ရည်ရွယ်ချက်က Henry ရဲ့ biography ကိုပြတဲ့ရည်ရွယ်ချက်ဆိုတော့ second one ကတော့ second layer ကတော့ရုပ်ရှင်ရဲ့ story ဆိုတော့ရုပ်ရှင်ရဲ့ story ဆိုတော့ story ကတော့အများကြီးပဲဆွမ်းနာရည်ရွယ်ချက်ကို support ပေးနေတဲ့ story တွေကတော့အများကြီးပဲသူငယ်တုန်းက story သူလက်ပိုင်းတုန်းက story ပြီးလို့ရှိရင်သူgangster ဘဝကနေ retire လုပ်သွားတဲ့ story တွေအများကြီးရှိမယ်ဆိုတော့ third one ကကြတော့ third layer ကကြတော့ editor ရဲ့ timeline ဆိုတော့ဒီ editor ရဲ့ timeline ဆိုတာကဆွမ်းနာ story ကိုဖြစ်လာအောင် editor က edit ပေးရတဲ့ timeline တစ်ခုရှိမယ်တက်ဝါကတော့ကျွန်တော်အခုပဲကျွန်တော်ပြောလိုက်လို့ timeline ပေါ့နော်အဲ့ဘက်မှာ editor ကလုပ်ပေးရတယ်ပြီးလို့ရှိရင် editor တယောက်ရဲ့အသက်ပေါ့နော်အဲ့ third layer ကဆိုထားပါတော့ဆိုတော့တခါစီကြရင်ရုပ်ရှင်ဒီအဲ့လိုမျိုးရုပ်ရှင်တွေ edit လုပ်တဲ့အချိန်မှာကိုပိုင်လွတ်လပ်ခွင့်ရှိမရှိ editor တယောက်ရဲ့လွတ်လပ်ခွင့်ရှိမရှိဆိုတာ director ဒါမှမဟုတ် producer နဲ့ editor နဲ့ဂျားကဆက်ဆံရေးပုံမှာအများကြီးမူတည်တယ်တချို့ကကြတော့ director တွေက editing ကိုအရင်စိတ်ဝင်စားရတဲ့အတွက်ဒီ editor တွေနဲ့ဒီမှာတစ်ခါကျအဲ့လိုမျိုး editor တွေနဲ့ပဲနေပြီးတော့သူတို့ edit တွေတောက်လျှောက်လုပ်ကြရပေါ့နော်သူတို့ director က editor ကိုပဲရုပ်ရှင်ကိုပေးထားတာမဟုတ်ဘူး director ကလည်း edit လုပ်နေတဲ့အချိန်မှာသူကလည်းရှိနေဆိုတဲ့သဘောပေါ့နော်ဘာလို့လဲဆိုတော့ဘာလို့အဲ့လိုမျိုးကြိုက်ကြလဲဘာလို့စိတ်ဝင်စားလဲဆိုတော့ you know it's where all the magic happens လေဘာလို့လဲဆိုတော့ဒီ story မှာ emotion တွေအများကြီးပါတယ်ဒီ story မှာအဲ့လိုဆွမ်းနာကျွန်တော်ပြောသလို opening scene မှာလို့မျိုး tricks တွေအများကြီးပါတယ်ဆိုတော့အဲ့ဒါမျိုးကို viewer ကိုပြဖို့အတွက် viewer ကိုကြည့်ရလူကိုသိရမလားheart attack feeling မဖြစ်သွားအောင်ပြဖို့အတွက်လုပ်ရတဲ့နေရာပေါ့နော်ဆိုတော့အဲ့ဒီနေရာကလုံးဝမော်ဆန်တဲ့နေရာလို့ပြောလို့ရတယ်ဆိုတော့ထားပါတော့ကျွန်တော်ပြောချင်တာကတော့ editor တယောက်အနေနဲ့ရုပ်ရှင်ကိုဇလန်းကိုပေါ်လည်းထိထိမိမိဖန်တီးပြီးတော့အဲ့ဒါမျိုး edit လုပ်ရတယ်ပြီးတော့ရှင်အခုနကကျွန်တော်ပြောသလို second layer က story ဖြစ်လာဖို့ editor က short တွေ scene တွေကိုဖြည့်ညက်ကလုပ်ပြီးတော့ဖန်တီးရတယ်ဆိုတော့တခါတလေ short တစ်ခုနဲ့တစ်ခုကဘာ assessment မှမရှိဘဲနဲ့ editor က 8 shorts တွေကိုပေါင်းပြီးတော့ narration တွေနဲ့ဒီမှာ dramatic ဖြစ်အောင် happy vibes တွေရအောင်အဲ့လိုမျိုးခံစားချက်ကိုပေးရတယ်ပေါ့နော်ဆိုတော့တနည်းအားဖြင့်အဲ့ scenes တွေပေါင်းပြီးလို့ရှိရင်အဓိပ္ပာယ်တစ်ခုဖန်တီးရတယ်ပေါ့ဆိုတော့ကျွန်တော်ပြောသလိုဆိုတော့အဲ့ဒီအဓိပ္ပာယ်ကဇလန်းကိုဖြစ်ပေါ်စေတယ်ဆိုတော့ second layer ပေါ့နော်ဇလန်းကိုဖြစ်ပေါ်စေတယ်ပြီးတော့မှ editor တယောက်အနေနဲ့ကိုယ့်ရဲ့ sequence ကို arrange လုပ်ပြီးတော့မှ audience ကို arrangement တွေကိုသတိမထားမိအောင်သူ
ပြောမယ် edit လုပ်ရတယ်ပေါ့နော်ဆိုတော့ audience ကတော့ attention ကကျွန်တော်ပြောလို့ story ပေါ်မှာပဲရှိရမယ်ဆိုတော့တကားလုံးကိုသူကြည့်ပြီးတော့မှပဲ first layer ဖြစ်တဲ့ရည်ရွယ်ချက်ကို audience နဲ့ကောက်ချက်ချရတာမျိုးဖြစ်တယ်ဆိုတော့အကယ်လို့ sequence ပေါ်မှာ audience အနေနဲ့သတိထားမိသွားပြီဆိုလို့ရှိရင်ကျွန်တော်ပြောသလို layer တွေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ third layer ကိုသူမြင်နေရပြီဆိုလို့ရှိရင်ဇက်ကာကြီးကကြည့်လို့တိတ်မကောင်းတော့ဘူးဗျာဘာလို့လဲဆိုတော့ editor ကသိလားဒါ editor အတွက်ဖြစ်တဲ့ layer audience အတွက်သတိထားမိရမယ် layer second layer ဆိုတော့သူအောက်က third layer ကိုတွားပြီးတော့သတိထားမိနေတယ်ပြောချင်တာက scene တစ်ခုနဲ့တစ်ခုကြားမှာဒါတွေကွာဟမှုရှိနေတယ်အဆက်ဆက်မရှိဘူးဆိုတော့ audience နဲ့တီးသွားလို့ရှိရင်ဇက်ကာကြီးကကြည့်ရတာတိတ်ပြီးတော့ feel မလာတော့ဘူးဗျာdirector နဲ့ editor နဲ့ကွာတဲ့အချာအဲ့နေရာမှာတခုတော့ရှိရယ် director က public persona ရှိခွင့်ရှိရယ်ဘယ်လိုမျိုးလဲဆိုတော့ရုပ်ရှင်ကိုကြည့်လို့ရှိရင်ဒါပဲ director ကရိုက်ထားတာပဲ director ရဲ့ style ဒါမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးရှိခွင့်ရှိရယ်သူ့ရဲ့ narration style directing style တွေကိုလူတွေကနားလဲပေါ့သဘောကျတယ်ပေါ့ editor ကျတော့အဲ့လိုမျိုးမဟုတ်ဘူးဒီကားကြီးကအဲ့ဒါပဲ editor ကလောက်ထားတာဘယ်လိုမျိုးဖြစ်နေတယ်ဘာညာဆိုလို့ရှိရင်ဒါ editor အတွက်တော်တော်လေးကိုအဆင်မပြေတဲ့ကိစ္စပေါ့နော်နှမျောစရာကြီးပေါ့ဗျာဘယ်လိုပြောမလဲ editor ကတော့ကိုကလည်း edit လိုက်တယ်ဒါပေမဲ့ audience ကကိုပေးခြင်းတဲ့ message ကိုမရလိုက်ဘူးအဲ့ဒါမျိုးဖြစ်နေတာပေါ့ဆိုတော့ထားပါတော့ဒါပေမဲ့ဒီကားမှာကြာဒီလိုတွေ discontinuity တော့ရှိနေတယ်ဒါပေမဲ့သတိမထားမိဘူးအဲ့တစ်ချက်တော့ရှိတယ်သတိမထားမိဘူးနောက်ပြီးတော့ကျွန်တော် live ဖတ်ကြည့်တဲ့အချိန်မှာအဲ့ဒီ editor ဖြစ်တဲ့ Thelma Schoonmaker ကဘယ်လိုပြောလဲဆိုတော့ဒီဘာလို့သူအဲ့လိုမျိုး discontinuity ကိုတမင်ထားခဲ့တယ်တမင်တက်ကြီးကိုထားခဲ့လဲဆိုတော့သူရဲ့ actor ရဲ့ performance ကိုသူကမဖြတ်စည်းခြင်းတော့သိလားဆိုတော့သူ edit အောင်လုပ်လိုက်လို့ရတယ်ဗျာဒီကအတိတ်ပဲရှိအောင် scene တစ်ခုနဲ့တစ်ခုဆက်ဆက်မှုရှိအောင်သူ edit လုပ်လိုက်လို့ရတယ်ဒါပေမဲ့အဲ့လို edit လုပ်လိုက်လို့ရှိရင်တချို့အပိုင်းလေးတွေကအဲ့လိုမျိုး edit ဘယ်လိုရမလဲဒီ actor ရဲ့ performance ကိုဖြတ်လိုက်တယ်လို့မျိုးပါညာအဲ့ဒါမျိုးဖြစ်သွားတဲ့ခါကျတော့မလုပ်ချင်ဘူးပေါ့ဗျာဆိုတော့ actor ရဲ့ performance ကိုနှမျောစရာကြီးဖြစ်တဲ့အတွက်သူမလုပ်ဘူးအဲ့ဒါတမင်တက်ကြီးကိုထားခဲ့တာဖြစ်တယ်ဆိုပြီးတော့သူပြောပြတယ်အဲ့ဒါမျိုးပေါ့နော်နောက်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုပြောချင်တာကကြတော့ opening scene ပြီးတော့သူ opening scene မှာ narration တစ်ကြောင်းပါတယ် as far back as I can remember I always wanted to be a gangster ဆိုရယ်အဲ့ဒီစာကြောင်းကိုပြန်ရှင်းတဲ့ narration ဘိုင်းတစ်ခုရှိသေးတယ်ဆိုတော့ဘာလဲဆိုတော့သူငငယ်တုန်းကသူက Irish family မှာကြီးလာတာသူ့အဖေက Irish သူ့အမေကတော့ Italian ပေါ့နော်ဆိုတော့သူငငယ်တုန်းကသူ capstan မှာအလုပ်လုပ်တယ် capstan ဆိုတာကတော့သူတို့နားမှာရှိတဲ့ဒီစားတော့ဆိုင်ပေါ့နော်အဲ့စားတော့ဆိုင်ကိုလာလို့ရှိရင် customer တွေကသူကားတွေပါဆိုတော့အဲ့ကားတွေကိုသူကယူပြီးတော့ရိုက်ပေးရတယ်ပေါ့နော်အဲ့ကားတွေကိုနေရာသူ့နေရာနဲ့သူထားပေးရတယ်ဆိုတဲ့သဘောမျိုးပေါ့ဗျာ I mean, here I am, this little kid, I can't even see over the steering wheel, and I'm parking Cadillacs. ဆိုတော့အဲ့နေရာမှာသူကငယ်လေးနဲ့အဲ့လိုကားတွေပါတက်မောင်းတယ်ကားတော့မှယူကားမဟုတ်ဘူးကားလေးလက်တွေပါကားလေးလက်တွေပါသူကတက်မောင်းနေပေါ့ဗျာပြောချင်တာသူက capstan မှာအလုပ်လုပ်တာကြီးကြာလာတဲ့ခါကျတော့အဲ့ capstan ကလူတွေကသူ့ကိုသဘောကျတယ်ပြီးတော့အဲ့ capstan ကဘာဖြစ်လဲဆိုတော့သူက gangster တွေပိုင်တဲ့ restaurant မှာရှိတဲ့ capstan ဖြစ်နေသူက capstan ကိုအရင်က part time လုပ်ဖြစ်တယ်နောက်ပိုင်းကျတော့သူကျောင်းကနေပြီးတော့တည်ရမလားကျောင်းကသူ့ကိုကျောင်းမတက်ဘူးဆိုပြီးတော့အိမ်ကိုစာပို့လိုက်တဲ့ခါကျတော့သူအိမ်မှာရိုက်ခံရတယ်ပေါ့နော်သူ့အဖေထိုးတာနှက်တာဘာညာခံရတဲ့ခါကျတော့ဘာလို့လဲဆိုတော့သူဒီဆွနာ capstan အဲ့gangster တွေတော့ပြောတယ်ပေါ့နော်သူ့အလုပ်ဆက်မလုပ်နိုင်တော့ဘာညာပြောလိုက်တဲ့ခါကျတော့ gangster တွေကဘာလုပ်ပေးလဲဆိုတော့ဒီစာပို့ပေးတဲ့လူကိုခေါ်ပြီးတော့တည်ရမလားစာပို့လို့ရှိရင်သူ့အိမ်မပို့ဘဲနဲ့သူတို့စီကိုအရင်ပို့ဖို့ပြောလိုက်တဲ့ခါကျတော့အဲ့ချိန်မှာသူကျောင်းကစားပဲဖြစ်ဘယ်သူစီကစားပဲဖြစ်သူ့အိမ်ကိုမရောက်တော့ဘဲနဲ့အကုန်လုံးအဲ့ဒီဆိုင်ကိုပဲရောက်သွားတယ်ဆိုတော့အဲ့နေရာမှာနည်းနည်းသတိထားမိတာတော့မသိ3060ကပြောနေတယ်ဒါပေမဲ့သူ့ရုပ်ကိုတိတ်မပြဘူးဘသူ့ကိုပို့ပြတာများလဲဆိုတော့ Henry နဲ့နောက်ကPaul Cicero ကိုပြတာပို့များတယ်ဆိုတော့အဲ့နေရာမှာကြည့်လို့ရှိရင်လည်းဘယ်လိုပြောမလဲဒါ reaction shot ကိုပြရတယ်လို့ပဲပြောရမလားအဲ့လိုမျိုး edit ထားရလို့ပဲပြောရမလားဘယ်လိုပြောမလဲဒီ30က postman ကိုတည်ရမလား mail တွေအားလုံးကိုမပို့မှာနေတဲ့အချိန်မှာ Henry တည်ရမလား Henry အိမ်ကိုရောက်သွားလို့ရှိရင်မင်းတစောင်းလာရောက်သွားလို့ရှိရင်မင်းကောင်းကဒီ set ထဲကို
မီရှုခံရမယ်ဆိုပြီးတော့ကြားတဲ့အချိန်မှာ Henry ကမျက်ခုံးလေးပင်သွားတယ်အဲ့ဒါမျိုးပေါ့နော် reaction shot လို့ခေါ်တယ်ဆိုတော့အဲ့ reaction ဆိုတာမျိုးကို edit ထားလဲတွေ့ရတယ်ပေါ့နော်ဆိုတော့ထားပါသူအဲ့လိုမျိုးသူကြီးပြင်းလာတယ်အဲ့လိုမျိုးသူဒီ narration တွေလုပ်လာတယ်ပေါ့နော်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့သူအဲ့လိုမျိုးစားတော့ဆိုင်မှာသူလှုပ်နေညဆိုင်တွေပိုင်းနဲ့သူဝင်လုပ်တယ်ဝင်လုပ်နေတဲ့အချိန်မှာသူဘာဖြစ်လဲဆိုတော့ Jimmy Conway ကိုသူပထမဆုံးစတွေ့တယ်ဆိုတော့ Jimmy Conway ကိုပထမဆုံးစတွေ့တဲ့အချိန်မှာသူ့ရဲ့ perspective ကိုပြနေတယ်နော်သူ Jimmy Conway ကသူဝင်လာတဲ့အချိန်မှာသူ့ကိုတကားဖွင့်ပေးလို့တကားဆောင်းတဲ့လူကို$100ပေးလိုက်တယ်အဲ့ချိန်မှာသူအိတ်ကတ်ထဲကိုထည့်လိုက်တဲ့ပတ်စံကိုသူမြင်နေတယ်နော်သူ Henry ကမြင်တယ် Henry ကကြည်နေတယ်ဆိုတော့တကယ်တော့ Henry ကသဘောကျလို့ကြည်တာကွာဒီကသူပတ်စံတွေသဘောကျပတ်စံတွေချမ်းသာတွေသူသဘောကျရတာအဲ့ချိန်မှာနောက်ပြီးလို့ရှိရင်အနောက်မှာလည်း narration ကလည်းပြောနေတယ်ဆိုတော့ Henry ကို shot ကိုပြလိုက်ပြီး Jimmy ကိုပြလိုက် Jimmy ကဘာလို့လဲဆိုတော့သူ့ကိုတကားဖွင့်ပေးလို့$100ပေးလိုက်ပြီးလို့ရှိရင်သူတို့ရဲ့လောင်းကစားဝိုင်းတွေကိုစီစဉ်ပေးတဲ့လူကို$ပေးလိုက်ပြီးလို့ရှိရင်သူ့ကိုအရက်ခွက်ထဲမှာသူ့ရဲ့အရက်ခွက်ထဲမှာအေးနေအောင်လို့တည်တယ်မှာသူ့အရက်ခွက်ထဲကိုထည့်တယ်ရေခဲတုံးကိုအေးနေအောင်လုပ်ပေးတဲ့ဒီ bartender ကိုလည်းဒါပတ်စံနေပေးလိုက်အဲ့ဒါမျိုးပေါ့နော် It was when I first met Jimmy Conway. He couldn't have been more than 28 or 29 at the time, but he was already a legend. Now, he'd walk in the door and everybody who worked the room just went wild. He'd give the doorman $100 just for opening the door. He'd shove hundreds in the pockets of the dealers and all the guys that ran the games. I mean, the bartender got $100 just for keeping the ice cubes cold. The Irishman is here to take all your guineas money. You want a drink? 7-7. Jimmy, I'd like you to meet the kid Henry. How you doing? Pleasure. ပြောချင်တာသူကပတ်စံပေါ်တီရှိရဲဆိုတော့သူကမြင်နေရတယ်သူသဘောကျနေရဲဆိုရဲ feeling ကိုရအောင်edit ထားတယ်ပေါ့နော်ပြီးလို့ရှိရင်သူကြီးလာတဲ့အချိန်မှာလည်းဒါသူဒီ gangster man မှာတယောက်ဖြစ်လာတဲ့အချိန်မှာလည်းသူဒီကိုရာဝတ်တာလူတိုင်းရက်တာပါညာလုပ်တည်ရဲ့လုပ်တဲ့အချိန်မှာတော့မှသူဒီလေရင်ခွဲကနေဝင်လာတဲ့ပတ်စံတွေအားလုံးတည်ရမလား truck ကားလိုက်ကြီးကိုသူတို့ကခိုးကြတာရိုးတန်းတော့မဟုတ်ဘူးတော်တော်ရုပ်ခိုးတာရှယ်ခိုးတာဆိုတော့ဒါပေမဲ့ရဲတွေကဘာလုပ်လို့ရလဲဆိုတော့ဘာမှလည်းလုပ်လို့မရဘူးဘာလို့ဆိုတော့ Polly ကသူ့မှာ union people တွေရှိရယ် union people တွေဆိုတာသိရမလားအလုပ်သမားတွေပိုင်းညာပါပါပေါ့ဗျာကျွန်တော်သိတော့မသိဆိုတော့တခုဖြစ်လို့ရှိရင်သိရမလားသူတို့ကိုဒီစန္ဒပြခိုင်းတာဘာရာညာအဲ့ဒါတွေလုပ်ခိုင်းလို့ရှိရင်ရဲတွေကလှုပ်ရှုပ်ကောင်လှုပ်ရှုပ်လို့ရှိရင်သူတို့ပိုခိုးရတယ်လေဆိုတော့အဲ့ဒါမျိုးတွေဖြစ်မှာဆိုလို့ရဲတွေကလည်းသူတို့ကိုလွှတ်ထားတယ်သူတို့ကလည်းခိုးတယ်ဆိုတော့အဲ့ဒါမျိုးပေါ့နော်ပြီးလို့ရှိရင်အဲ့ညမှာဘယ်လိုပြောမလဲသူကောင်းပါလေးဖြစ်တဲ့Karen Hill ကိုသူစတွေ့တယ် Karen Hill ကိုစတွေ့တဲ့အချိန်မှာfirst date ပေါ့နော် first date တွားတဲ့အချိန်မှာသူ one shot ကြီးကိုone shot ရှေးလုံးဝ one shot ရှေးကိုပြထားတဲ့နေရာတနေရာရှိတယ်သူတို့ restaurant ကိုစတွားတဲ့အချိန်မှာကားတော့ပေးလိုက်တဲ့အချိန်ကနေစပြီးတော့သူတို့ဒီ restaurant ရဲ့အရှိဆုံးမှာတွားထိုင်တဲ့အချိန်ထိကို one shot လုံးဝဒီမှာသူဟိုလိုမျိုးတခြားလူတွေလိုမျိုးတာမန်လူတွေလိုမျိုးဒီဘယ်လိုပြောမလဲတန်းစီနေကြမလို့က restaurant မှာလူတွေပြည့်နေတဲ့အတွက်အပြစ်မှာတန်းစီပြီးဆောင်နေကြမလို့နောက်ပေါက်လေးကနေဝင်သွားလိုက်ပြီးလို့ရှိရင် security ကိုသူကပတ်စံလေးပေးလိုက်ပြီးလို့ရှိရင်နောက်ဖေးကနေပြီးတော့သူအဲ့မှာrestaurant တဲ့ဝင်သွားပြီဆိုလို့ရှိရင်သူ restaurant ထဲကလူတွေကလည်းသိရမလား။ဒါ Henry လာပြီဆိုပြီးတော့သူလက်ဆွဲနှုတ်ဆက်ကြမယ်။သူနာမည်တွေပြောကြမယ်။နာမည်ခေါ်ကြမယ်။ပြီးလို့ရှိရင် restaurant က manager ကလည်းသူ့ကိုဘာလုပ်ပေးလဲဆိုတော့အဲ့ဒီထိုင်ကုန်အတစ်တစ်ခုအရှိဆုံးမှာနေရာမရှိရတော့မှထိုင်ကုန်အတစ်တစ်ခုနဲ့သူ့ကိုချပေးတယ်။ဆိုတော့အဲ့လိုမျိုးသူကဖြစ်လာပြီပေါ့နော်။ဆိုတော့အဲ့ဒါမျိုးကိုသူကပြချင်တာ။ဆိုတော့လုံးဝ one shot ကြီးပဲ။ရှေ့ကြီးပဲ။ Thank you, sir. All right, see you later. Thanks. What are you doing? You leaving your car? Watches the car for me. It's easier than leaving it out of the garage and waiting. It's a lot quicker that way. You know what I mean? Huh? I like going this way. It's better than waiting in line. How you doing? Good, good. What's up? There you
go. How you doing, Gino? Hey, Henry. How are you? Good, good. Hey, good. Every time I come here, every time you two, don't you work? Hey, how you doing? How are you? The table will be ready. Excuse me. Oh, Henry, how you doing? Henry, nice to see you. Yeah, good seeing you. Hi, how are you? Anthony, right in the front. Great, great, thanks. Anything you need, Henry, just let me know. Hey, how come we can't get a table? I know you're waiting for a table. I'll be right with you. I have another drink. All right. Thanks a lot. I appreciate it. Thanks. Hey, how are you guys doing? How are you? How you doing? Hey, Henry, how are you? What's up? Good, good. How you doing? You gave them $20 each. All right. Henry, this is what Mr. told me over there. Where? Over there. Oh, thanks a lot, Tony. Thank you. Salute. What do you do? What? What do you do? I'm in construction. You don't feel like you're in construction. No, I'm a union delegate. And now, ladies and gentlemen, the Copacabana is proud to present the king of the one-liners, Henny Youngman. ဆိုတော့အဲ့ညမှာလဲ one shot ကိုတုံးတယ်နောက်ပြီးလို့ရှိရင် one shot ကိုပဲမှာတုံးလေးလဲဆိုတော့ဟိုးနောက်နားလေးမှာ Karen က Henry သူဖောက်ပြန်တာကိုသိသွားပြီပေါ့နော်သူ mistress ထားနေအောင်သူသိသွားတဲ့ခါကျမှ Henry ရဲ့ sorry Karen က Henry ကိုဒီတနက်ကြီးနဲ့ချိန်ထားရဗျာတနက်ကြီးနဲ့အဲ့အခန်းမှာလဲကျွန်တော်ပြောပြချင်တာအဲ့အခန်းမှာဟိုတနက်ကြီးနဲ့ချိန်ထားရပြီးလို့ရှိရင်ပြစ်ခါနီးလေးပြီးလို့ရှိရင် Karen ကတနက်ဖယ်လိုက်တယ်အဲ့ဒါမျိုး edit လို့ရတယ်ဗျာဒါပေမဲ့အဲ့လိုမဟုတ်ဘူးဘယ်လို edit ထားလဲဆိုတော့Karen ရဲ့ narration လဲပါတယ်။အော်တခုကြံခဲ့တယ် sorry ဒီကားက Henry ရဲ့ biography ဆိုပေမဲ့ Henry ရဲ့narration က dominant လောက်ထားတယ်ဆိုပေမဲ့ဒီ character ရဲ့သူ့ရဲ့ဇာတ်လမ်းရဲ့ဒုတိယ character ဖြစ်တဲ့ Karen ရဲ့ narration လဲပါတယ်။ဆိုတော့အဲ့တခုတော့ထူးခြားချက်ရှိတယ်။ဆိုတော့ဆွမ်းနာကျွန်တော်ပြောသလို Mr. ကိုတွေ့ရတဲ့အချိန်မှာသူ့အိယာပေါ်မှာ Henry အိတ်ရဲ့အချိန်မှာKaren ကသူ့ဘောတက်ပြီးတော့ဒီမှာတနက်ကြီးနဲ့သူ့မျက်နှာတဲ့တယ်ကိုချိန်ထားရဗျာချိန်ထားတဲ့အချိန်မှာ Henry ကလည်းသူ့ကို calm down ပါညာပြောနေတဲ့အချိန်မှာedit ကဘာကိုပြလဲဆိုတော့တနက်ကိုပြစ်ခါနီးလေးသူတနက်ကိုညှက်ခါနီးလေးအချိန်ကိုသူကပြတယ်ဆိုတော့ပြောချင်တာကတော့ Karen ကသူ့ကိုတက်ခါနီးလေးအချိန်ကိုရောက်သွားတယ်ဒါပေမဲ့နောက်မှာ narration ကလည်းပြောနေတယ်ဒီမှာသူကအရန်ချစ်တဲ့အတွက်သူမပြစ်နိုင်ဘူးဆိုတော့ပြီးလို့ရှိရင်တော့ဘာဖြစ်လာလဲဆိုတော့Henry ကသူ့ကိုပိုင်းနိုင်ရိုက်ပြီးတော့အတင်းမှာခရီးရောက်ကိုပြန်ခေါ်သွားတယ်ခရီးရောက်ကိုပြန်ခေါ်သွားပြီးတော့သူ့ကိုတနက်နဲ့ပြန်ချိန်တယ်ဟောတာအဲ့နေရာမှာလည်းကြည့်လိုက်လို့ရှိရင် one shot ပဲတနေရာမှာပဲခန်းလေးတောင်းနာလေးမှာပဲကင်မရာကိုထားပြီးတော့သူတို့ကိုရိုက်ပြထားတယ်ဒါ scene ကိုလည်းတွေ့ရပါမယ် What, are you fucking crazy, Carmen? Are you crazy? Huh? I got enough to worry about getting fucking whacked on the street. I gotta fucking come home. I gotta fucking come home for this. I should fucking kill you. How does it feel? Huh? Huh? How does it feel, Karen?ဆိုတော့အဲ့ဒါမျိုး one shot တည်းလည်းရှိတယ်ဆိုတော့ကျွန်တော်ဘာလို့ဒီလိုမျိုးအဲ့လိုမျိုးဒီလို edit လို့ရလဲဆိုတော့
အဲ့လို edit လို့ရတယ်ဆိုတာကိုဘာလို့ပြောပြလဲဆိုတော့difference တစ်ခုတော့ရှိရဗျာဘာလို့လဲဆိုတော့ editor နဲ့တယောက်က style မတူတဲ့အတွက် तू edit လို့ရှိရင် taste မတူလို့နောက်တစ်ယောက် edit လို့နောက်တစ်ယောက်အဲ့ရုပ်ရှင်ကိုပဲနောက်တစ်ယောက် edit လို့ရှိရင်လေ reaction တွေကတူမှာမဟုတ်ဘူး story ကတူတော့မှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်စာအုပ်တစ်အုပ်ဖတ်ပူတယ်အဲ့စာအုပ်ကနာမည်ကတော့ In the Blink of an Eye ဆိုတဲ့စာအုပ်ပေါ့နော်အဲ့မှာဘယ်လိုမျိုးရှင်းပြထားလဲဆိုတော့လွန်ခဲ့တဲ့နှစ်40လောက်ကသိပ္ပံပညာရှင်တွေ DNA ရဲ့ double helix structure ကိုစတွေ့တယ်စတွေ့ပြီးတဲ့အချိန်မှာသိပ္ပံပညာရှင်တွေကဘာတွေးလဲဆိုတော့သူတို့တခြားတတ္တဝါတွေရဲ့ဒီ double helix structure DNA ရဲ့ double helix structure ကိုသူတို့ရှာတွေ့မယ်လို့မျှော်လင့်တယ်ပေါ့နော်ဒါပေမဲ့သူတို့ဘာမထင်ထားဘူးလဲဆိုတော့သူတို့တွေ့ပြီးထားတဲ့ DNA နဲ့သူတို့ရှာမဲ့တတ္တဝါရဲ့ DNA နဲ့ကပုံစံတူနေတယ်ဆိုတော့သူတို့မတွေးထားဘူးအတွေးမရှိဘူးပေါ့နော်သူတို့မမျှော်လင့်ထားဘူးဆိုတဲ့သဘောပေါ့ဘယ်လိုမျိုးလဲဆိုတော့လူတွေရဲ့ DNA နဲ့ chimpanzee monkey တွေရဲ့ DNA နဲ့ကလုံးဝ 99% ကို identical တူနေတယ်ဆိုတဲ့ခါကျတော့သူတို့အဲ့ဒါကိုတွေ့တယ်ဒါပေမဲ့ဘာကွာခြားသွားလဲဆိုတော့ကျွန်တော်တို့ရဲ့အပြင်ပန်းရုပ်ပြင်သဏ္ဍာန်တွေကကွာခြားသွားတယ်တိတာလေ chimpanzee တွေနဲ့လူတွေနဲ့ပို့ပြီး advance ဖြစ်လဲပို့ပြီး civilization ပိုကောင်းလဲဆိုတာအများကြီးတိတာတယ်နောက်ပြီးလို့ရှိရင်နောက်တစ်ခုတိတာရဲ့ချက်ကဘာလဲဆိုတော့ကျွန်တော်တို့ရဲ့လက်မာတွေကလှုပ်လို့ရတယ် chimpanzee မြောက်တွေရဲ့လက်မာတွေကလှုပ်လို့မရဘူးလက်မာတော့ပါတယ်ဒါပေမဲ့လှုပ်လို့မရဘူးဆိုတော့အဲ့လိုသဘောပေါ့နော်ဆိုတော့ဘာကြီးကွာသွားလဲဆိုတော့ DNA ဆိုတဲ့ source ကအတူတူပဲ 99% အောင်တူတယ်ဗျာဒါပေမဲ့ဘာကွာသွားလဲဆိုတော့ expression rate တွေဒီ DNA ကို translate လုပ်ရတယ်ဗျာ DNA ဆိုတာရော code ပဲ code COD ပေါ့နော် code တွေပဲဒါပေမဲ့အဲ့ဒါကိုprotein တွေကျွန်တော်တို့ structure တွေကျွန်တော်တို့အုံနောက်ကလေးလီစာတွေဘာညာကြီးပေါ့နော်အဲ့ဒါကြီးဖြစ်လာဖို့အတွက်ဒါ DNA က translation လုပ်ရတယ်ဆိုတော့အဲ့ဒီနေရာမှာ rate of expression နဲ့order နဲ့ကွာသွားလို့ပဲလို့ပြောရမှာပေါ့နော်ဆိုတော့လူတွေက embryo state လူတွေရဲ့ embryo state နဲ့ chimpanzee ရဲ့ embryo state ကတော့တူတယ်ဆိုတော့ဒီဟာပဲသိပြောကွာခြားချက်မရှိဘူးဆိုတော့ဘာမှစကွဲသွားလဲဆိုတော့လူတွေမှာအုံနောက်ကအရင်ဖြစ်တယ်ပြီးတော့မှဥကောင်းခွန်ကအရင်နောက်မှဖြစ်တယ်ဆိုတော့အဲ့နေရာကိုကြည့်လို့ရှိရင်လူတွေကမွေးလာတဲ့အချိန်မှာအုံနောက်ကအပြည့်အဝမဖွံ့ဖြိုးသေးဘူးပြီးလို့ရှိရင်ဥကောင်းခွန်ကြည့်လို့ရှိရင်လည်းအပြည့်အဝမဆက်သေးဘူးဥကောင်းခွန်ရိုးတွေမဆက်သေးဘူးဆိုတော့တပြေးပြေးအသက်ကြီးလာရဲ့အချိန်မှာလူတွေရဲ့ဥကောင်းတွေဆက်ပြီးတော့ကြီးလာမယ်ဖွံ့ဖြိုးလာမယ်လူတွေမကျူးဖြစ်လာမယ်ပြီးတော့မှကျွန်တော်တို့ရဲ့ဥကောင်းတွေကဆက်သွားတယ်မာကျောလာတယ်အဲ့ဒါမျိုးပေါ့နော်ဒါပေမဲ့ chimpanzee မှာကျတော့အဲ့လိုမဟုတ်ဘူးသူတို့ကအုံနောက်ကိုနောက်မှဖြစ်တာသူတို့ရဲ့ဥကောင်းခွန်ကအရင်ဖြစ်တာဆိုတော့သူတို့ရဲ့ဥကောင်းခွန်မှာဥကောင်းခွန်ကဒီဘိုက်တဲ့အမိခင်ရဲ့ဘိုက်ထဲမှာဥကောင်းခွန်အရင်ဖြစ်တယ်ပြီးတော့မှဥကောင်းခွန်မှာလွတ်နေတဲ့နေရာမှာအုံနောက်ကလာပြီးတော့ဖွံ့ဖြိုးရတယ်အုံနောက်ကလာပြီးတော့ဖြစ်ရတယ်ဆိုတော့လူတွေနဲ့ဘာကွာသွားလဲဆိုတော့လူတွေကအုံနောက်အရင်ဖြစ်တယ်chimpanzee တွေကဥကောင်းခွန်အရင်ဖြစ်တယ်ဒါကတော့ဒီကျွန်တော်ထင်တာကတော့ဘယ်လိုလဲစာအုပ်ထဲမှာလည်းရေးထားရပါတော့ကိုရီနေထိုင်ရတဲ့နေရာဒေသမတူလို့ပဲပြောရမှာပေါ့chimpanzee ကကြတော့သူတို့ကအိမ်နေဘာညာမှမရှိတာဒီမှာတော့ထဲမှာနေတဲ့ခါကျသူတို့ရဲ့ environment ကပို့ပြီးတော့ခက်ထန်တယ်ပို့ပြီးတော့ပြင်းထန်တယ်အဲ့ဒီခါကျတော့ဘာဖြစ်လဲဆိုတော့သူတို့ရဲ့ဥကောင်းခွန်ကိုမာကြောနေဖို့လိုတယ်သူတို့မွေးလာတဲ့နေမြသူတို့ဥကောင်းခွန်မာကြောနေဖို့လိုတယ်ဆိုတော့အဲ့ဒီအတွက်နဲ့ဥကောင်းခွန်အရင်ဖြစ်တယ်ပြီးတော့မှအုံနောက်ဖြစ်တယ်ဆိုတော့အဲ့ဒီသဘောပဲပေါ့နော်ဟိုတခြားအရာတွေကြည့်လို့ရှင်လေဒီမာဆယ်ပဲအရင်ဖြစ်မလားဒါမှမဟုတ်အယိုးပဲအရင်ဖြစ်မလားဒါတွေပေါ့နော်အများကြီးကွာလာမယ်ဒီလက်မာတွေလက်ချောင်းတွေအဲ့ဒါတွေဖွံ့ဖြိုးတာအများကြီးကွာလာမယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ editing ဘိုင်းမှာလည်းအဲ့သဘောတရားပဲဒီ source ပဲဒီရုပ်ရှင်ပဲဒီ camera ပဲဒီ director ပဲရိုက်ထားတာဒီ raw file ပဲဒါပေမဲ့ editor နှစ်ယောက်ကိုဒီ raw file တွေပေးလိုက်တယ်သူတို့နဲ့သူတို့ separately ပေါ့နော်ကိုကနေကို edit ချဆိုရော raw file တွေအတူတူပဲပေးလိုက်တယ် source တွေအတူတူပဲ DNA လိုမျိုးပဲ source code တွေအကုန်တူတယ်ဒါပေမဲ့ editor နှစ်ယောက်မတူတဲ့အတွက်သူတို့ရွေးချယ်လိုက်တဲ့ order တွေလည်းမတူဘူးသူ
သူတို့ရွေးချယ်လိုက်တဲ့ scene တွေ shots တွေသူတို့ရွေးချယ်လိုက်တဲ့ emotion တွေလည်းမတူဆိုတော့ source တော့တူတယ်ဒါပေမဲ့ result မတူဘူးပေါ့နော်ဘာလို့လဲဆိုတော့ editor မတူတာဟုတ်ဆိုတော့အဲ့ဒါမျိုးပေါ့နော်ကျွန်တော်ပြောချင်တာကတော့ editor မတူတဲ့ခါကျတော့ဒီကျွန်တော်ရဲ့ shots တွေ scene တွေလည်းတူမှာမဟုတ်ဘူး editing ကအဲ့လိုမျိုးဘယ်လိုပြောမလဲ artsy ဖြစ်တယ်လို့ပဲပြောမလား creative ဖြစ်တယ်လို့ပဲပြောမလားကိုပေးခြင်းတဲ့ message ကိုကြိုက်တယ်လို့ကိုဖန်တီးပြီးတော့ပေးလို့ရတယ်ဆိုတဲ့သဘောပေါ့နော်နောက်ပြီးလို့ရှိရင်နောက်တစ်ခုပြောပြချင်တာကဘာလဲဆိုတော့ freeze frame တွေအကြောင်းပြောပြချင်တာ freeze frame တွေကကြတော့ဒီရုပ်ရှင်မှာ freeze frame တွေကတော်တော်များပါတယ်ကျွန်တော်စစကြည့်ခြင်းပါတယ် opening scene မှာ freeze frame တွေပါတယ်Yeah, as far back as I can remember, I always wanted to be a gangster. So I'm a free straight တစ်ခါဖြစ်သွားအောင်ပြီးလို့ရှိရင်ဘာ free straight ပါသေးလဲဆိုတော့ဒီ Henry Young Henry ပေါ့နော် Henry ငယ်တုန်းကသူတို့ရဲ့နေရာမှာတခြားကားတွေလာရက်ထားတဲ့ခါကျတော့အဲ့ကားတွေကိုမီးရှို့ဖောက်ခွဲပြီးတော့ဖောက်ခွဲလိုက်တဲ့အချိန်မှာလည်း free straight တစ်ခါဖြစ်တယ် One day, some of the kids from the neighborhood carried my mother's groceries all the way home. You know why? It was out of respect. ပြီးလို့ရှိရင် Henry ရေဖန်ခံပြီးတော့သူပြန်လာတဲ့အချိန်မှာလည်းတခြားလူတွေကတည်ရမလားသူ gang member တွေကသူ့ကိုဒီ congratulate လုပ်ကြတယ်ပေါ့နော် congratulation လုပ်ကြတယ်ပေါ့သူ computer ကြတယ်ပေါ့အဲ့ဒီနေရာမှာလည်းတစ်ခါfree frame တစ်ခါဖြစ်တယ်ပေါ့နော် Congratulations. Here's your graduation present. What for? I got pinched. Everybody gets pinched, but you did it right. You told them nothing, and they got nothing. I thought you'd be mad. Man, I'm not mad. I'm proud of you. You took your first pinch like a man, and you learned the two greatest things in life. What? Look at me. Never rat on your friends, and always keep your mouth shut. Hey, here he is. Here he is. Oh, you broke your cherry. Hey, come on. You broke your cherry ဆိုပြီးတော့ Polly ကလှမ်းပြီးអော်လိုက်တယ် you broke your cherry ဆိုပြီးတော့ဆိုတော့ you broke your cherry ဆိုတာကတော့အင်္ဂလိပ်စာမှာဒီဓာတ်ရိုက်ဘာသာပြန်လိုက်ရင်တော့ you lose your virginity ပေါ့နော်ဒီပြောလို့တော့အပြုံးမတော့အဲ့ဒါမျိုးပေါ့နော်ဒါပေမဲ့ဒီကားမှာကဘယ်လိုမျိုးလဲဆိုတော့ you broke your cherry ဆိုတာက Henry အတွက်ကကြတော့သူအသက်ငယ်ငယ်နဲ့ရေဖန်ခံလိုက်ရတယ်ရေဖန်ခံပြီးတော့သူတရားရောက်သွားတဲ့အချိန်မှာသူဘာမှအဖြစ်မှန်နေဘာတွေပညာရေးအကုန်လုံးဘာမှမပြောပြလိုက်ဘူးပြီးလို့ရှိရင်သူတကယ်ချင်းနေအကြောင်းလည်းသူဘာမှမပြောပြလိုက်ဘူးအဲ့ဒီမှာတခြားလူတွေကဘာလဲဆိုတော့ Jimmy အောင်မှသူဟိုဒီကမလားအိတ်ကတ်တဲ့$20ဆိုပြီးတော့ congratulate for your ဘာလဲ graduation present ဆိုပြီးတော့သူအိတ်ကတ်တဲ့ထည့်ပေးလိုက်တယ်ဆိုတော့အဲ့ဒါမျိုးပေါ့နော်ဟိုပြီးတော့မှသူထွက်လာတဲ့ခါကျတော့မှ Polly က you broke your cherry ဆိုပြီးတော့ပြောချင်တာ तू ကလူငယ်တယောက်မဟုတ်တော့ဘူး grown up ဖြစ်သွားပြီဆိုတော့တဘောဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောနေရတာ free frame ပေါ့အဲ့တော့ free frame ကနောက်တနေရာမှာပါလဲဆိုတော့သူနဲ့ Karen Hill နဲ့လက်ထပ်တဲ့အချိန်မှာလဲ free frame တစ်ခါလေးပါလိုက်တယ်ဒါပေမဲ့တခြားအခန်းတွေလောက်တော့မရှိဘူးဒါပေမဲ့ free frame တော့ပါတယ်နောက်ပြီးရင်ဘာပါသေးလဲဆိုတော့ဒီ Jimmy ကHenry ကိုသိရမလားပထမဦးဆုံးလူတက်ဖို့မေးတဲ့အချိန်မှာသူလူတက်ခိုင်းတဲ့အချိန်မှာ Henry က paranoid ဖြစ်နေပြီဆိုတော့ Henry ကသူ့ကိုသိရမှာသူဒီ gang member တွေမှာနေရတာသူမလုံခြုံတော့ဆိုတဲ့အချိန်မှာတခါဒီ free train တခါဖြစ်သွားရင် Jimmy had never asked me to whack somebody before, but now he's asking me to go down to Florida and do a hit with Anthony. That's when I knew I would never have come back from Florida alive. Because free train เนี่ยมันขาဖြစ်တယ်ထင်တယ်ဒီဘာလဲဆိုတော့ Jimmy ရဲ့ face မှာfree train တစ်ခါဖြစ်တယ်ပြီးတော့ Henry ရဲ့ face မှာ free train တစ်ခါဖြစ်တယ်ပြီးလို့ရှိရင်အလယ်မှာလည်း free train တွေရှိတယ်ဆိုတော့ပြောချင်တာကတော့ free train က1950ထုံး60လောက်ကနာမည်ကြီးခဲ့တဲ့ innovation ပေါ့နော် Martin Scorsese ပဲလုပ်ခဲ့တာ
ဒါပေမဲ့1980လောက်မှာအဲ့ freeze train တွေပြန်တုံးတဲ့အခါကျတော့တိတ်ပြီးတော့နာမည်မကြီးဘူးဒါပေမဲ့ဘယ်လိုပြောမလဲfreeze train ရဲ့သဘောတရားကတော့ဒီရုပ်ရှင်မှာဘာသဘောတရားနဲ့တုံးထားလဲဆိုတော့ Henry ရဲ့ဘဝအလှည့်အပြောင်းနေပါတော့သူ့ရဲ့ big moment တွေကိုပြောပြခြင်းတဲ့အချိန်မှာဒီလိုမျိုးပေါ့နော်အဲ့လိုမျိုး freeze train တွေတုံးတယ်လို့တော့ကျွန်တော်ကတော့ထင်တယ်ဆိုတော့ freeze train တွေကလည်းကြီးလို့တော့ကောင်းပါတယ် freeze train တွေပြောလို့ရှိရင်တည်ရမလားဒါသူတခုခုပြောင်းတော့မယ်တခုပြောင်းလဲသွားတော့မယ်ဆိုတာကိုသိတာတယ်နော်ဆိုတော့ narration ကတော့ဒီကားမှာကျွန်တော်ပြောသလိုပဲ narration တွေကတော့ Henry ရဲ့ narration နဲ့ Karen ရဲ့ narration သူတို့နှစ်ယောက်ရဲ့ narration ပဲပါတယ်ပြီးလို့ရှိရင်narration မှာပြောရမယ်ဆိုလို့ရှိရင်ကျွန်တော် opening scene လိုမျိုးပဲနည်းနည်း trick ဖြစ်တဲ့နေရာတော့တနေရာရှိရယ်ဘယ်လိုမျိုးလဲဆိုတော့ trick တော့မဟုတ်ဘူးပေါ့နော်narration နဲ့တင်သိရမှာလူကcharacter က paranoid ဖြစ်နေရဆိုတာကိုသိတာရယ်ဘယ်လိုမျိုးလဲဆိုတော့ Henry ကသူစေးရောက်တည်ရောက်နေရောက်ပြီးလို့ရှိရင်သူကို Jimmy စီမှာသူတနတ်တော့ပေးတယ်တော့ပေးပြီးပြန်လာတဲ့အချိန်မှာသူ့ရဲ့ခေါင်းပေါ်မှာ helicopter တစ်ခုခွဲနေတာသူသိလိုက်တယ်အဲ့အချိန်မှာသူဆက်သွားသူညီကိုသူဆက်လုပ်တယ်ဒါပေမဲ့သူညီကိုသူတော့ခေါ်တယ်သူပြန်လာတယ်သူဘိန်းနေပါတယ်သူခေါ်တယ်ပြီးလို့ရှိရင် Karen ကိုခေါ်မယ်ပြီးလို့ရှိရင်သူတင်နာရီပိုင်းစားမယ်ပြီးလို့ရှိရင်သူ့ရဲ့ဒီအိမ်ပေါ်ကလေးထိန်ပေါ့နော်သူကလေးထိန်နဲ့သူစေးကြောက်တွေထည့်ပေးလိုက်မယ်ကိုကိန်းတွေထည့်ပေးလိုက်မယ်ပေါ့စေးကြောက်တွေ sorry sorry ကိုကိန်းsorry ကျွန်တော်ကိုကိန်းတွေသူထည့်ပေးလိုက်မယ်ဆိုတော့အဲ့လိုမျိုးသူတွေးထားပါတော့ဒါပေမဲ့သူမနဲ့ထွက်လာခြင်းသူရဲ့နေထွက်လာခြင်းမှာပဲ helicopter သူ့နောက်ကိုတောက်လျှောက်လိုက်နေတာတီးလိုက်တယ်သူတဖြည်းဖြည်းစိတ်ပူနေသူ့ကောင်းထဲမှာအကြောင်းအရာတွေအများကြီးဖြစ်လာတယ်သူ့ညီကိုလည်းသူတော့ခေါ်ရမယ်သူ့မိန်းမကိုလည်းသူတော့ခေါ်ရမယ်ပြီးလို့ရှိရင်သူဒီတနက်လည်းတော့ပေးရအောင်မယ်ကိုကိန်းလည်းတော့ဖြော်ရအောင်မယ်ပြီးလို့ရှိရင်ပြီးလို့ရှိရင်ဒင်နာလည်းစားရအောင်မယ်ဆိုတော့ညစာစားပွဲလည်းလုပ်ရအောင်မယ်ဆိုတော့သူ့ခေါင်းထဲမှာတော်တော်ကြီးကိုများနေအဲ့ညမှာ freeze train တစ်ခါဖြစ်သွားသေးတယ်ဆိုတော့အဲ့ညကလည်းပြောမယ်သူဘိန်းနဲ့သူစေးကြောင်အဲ့စေးကြောင်လည်း sorry သူကိုကိန်းနဲ့ပတ်သက်ပြီးသူဖန်ခံလိုက်ရတယ်အချိန်မှာပါIt was Michael's favorite. I was making ziti with the meat gravy, and I'm planning to roast some peppers over the flames, and I was gonna put on some string beans with some olive oil and garlic, and I had some beautiful cutlets that were cut just right that I was gonna fry up before dinner just as an appetizer. All right, so I was home for about an hour. Now, my plan was to start the dinner early so Karen and I could unload the guns that Jimmy didn't want and then get the package for Lois to take to Atlanta for her trip later that night. Carving their initials in the tomato. No, I kept looking out the window and I saw that the helicopter was gone. My plan was I had to get home and get the package ready for Lois to take on her trip. Also, I had to get to Sandy's house to give the package a whack with quinine. Plus, I knew Sandy was going to get on my ass. Then I had the cooking to finish at home and I had to get Lois ready for her trip. သူဒီ crime family ကနေသူထွက်ချင်တယ်ဘာညာပေါ့နော်ဆိုတော့အဲ့ဒါမျိုးတွေဖြစ်လာပြီပေါ့နော်ဆိုတော့ Yeah. I'll be there in about an hour. You're staying tonight, right? I can't. I got my brother tonight. Oh, Henry, Come on, stop. We're talking about it later, okay? Whatever. Goodbye. Fine. Hello? Hey, it's me. You ready? Yeah. Listen, tell Michael not to let the sauce stick. Keep stirring it. Henry says don't let the sauce stick. I'm stirring it. Listen, you know what to do? Yeah. Don't yeah me, Lois. This is important. Now make sure you leave the house when you make the call. You understand me? You hear me? Call from an outside line. I mean it. Jesus, you must think I'm dumb. What are you bugging me for? I know what to do. Hey, you little hick. Just make sure you do it. I mean what... Jimmy's such a pain. Hey! Just do it! Okay. Unfucking believable. All of them. Every fucking girl in my life. What do you say? Nothing. So what does she do after she hangs up with me? After everything I told her, after all her yeah bullshit, she picks up the phone and calls from the house. Now, if anybody was listening, they'd know everything. They'd know that a package was leaving from my house, and they'd even have the time and the flight number thanks to her. Hi, it's Lois. Lois? As soon as I got home, I started cooking. I had a few hours until Lois's flight. I told my brother to keep an eye on the stove. All day long, the poor guy's been watching helicopters and tomato sauce. Don't let Karen touch the sauce. You see, I had to drive over to Sandy's place, mix the stuff once, and then get back to the gravy. I got
gotta go home. What do you mean you gotta go home? I've been carrying around this stuff all day. We gotta start taping it to your leg. We gotta go soon. I gotta go home and get my hat. Forget your fucking hat. What, are you kidding me? Just what I need now is a trip to Rockaway because you want to get your hat? I need it. I gotta have it. It's my lucky hat. I never fly without it. Lois, do you understand what we're involved in here? I don't care. I need my hat. I won't fly without it. What could I do? If she insisted, I had to drive her home for her goddamn hat. Threw the package in the kitchen, and I went to take her home. narration ကတော့အဲ့လိုမျိုးဘယ်လိုပြောမလဲမြန်နေရပါတော့ဆိုတော့သူပြောသလိုကျွန်တော်ပြောသလိုဒီ Henry paranoid ဖြစ်နေတာကိုတော်ကြီးကိုသိတာတယ်ဘာလို့ဆိုတော့ narration ကရော Henry ဒီ visual ကအစားလုံးဝမြန်နေရပဲ Henry သူတနက်ကိုတဲလာပြီးတော့ထားတဲ့နောက်ဖုန်းကိုထည့်ပြီးသွားပြီတဲလာတဲ့အချိန်မှာလမ်းလေးလျှောက်ရသေးတယ်အကားနောက်မရောက်သေးဘူးသူကဟို edit ကကြတော့ကားလေးကိုထည့်ပြီးတော့မှသူဟိုအောင်ပိတ်လိုက်တယ်နောက်ဖုန်းပိတ်လိုက်တယ်အဲ့လိုမျိုးမြန်နေရပါတော့အဲ့ jam cut တွေကတော်တော်ကြီးကို jam နေဆိုတော့အဲ့ဒါမျိုးပေါ့နော်ဆိုတော့အဲ့လိုမျိုး paranoid တွေဖြစ်နေရဆိုတာလဲကျွန်တော်တို့သိနိုင်တယ်နောက်တစ်ခုကကြတော့ဒီရဲမှာတုံးတဲ့ soundtrack တွေဆိုလို့ရှိရင်တော်တော်ကြီးကိုတော်တော်လေးမိုက်တယ်တော်တော်လေးလည်းအထိပ္ပယ်ရှိရယ်ဆိုတော့ကျွန်တော်စောကပြောထားတဲ့ဒီ one shot scene မှာဆိုလို့ရှိရင်သူရဲ့girlfriend ပေါ့နော်သူ girlfriend မှာဘယ်လိုမလဲသူ girlfriend နဲ့သူပထမဆုံး first date လုပ်တဲ့အချိန်မှာတုံးတဲ့ဟာမျိုးလေးလည်းကောင်းတယ်နောက်ပြီးလို့ရှိရင်ဒီ Henry Karen ကဟိုဟာဗာလေ narration လုပ်တဲ့အချိန်မှာလည်း Bobby Fitton ကဆိုနေတယ်ဒီမှာ stage symbol မှာ Bobby Fitton ဆိုနေတဲ့တခြင်းလေးလည်းကောင်းတယ်ပေါ့နော် Roses are red my love Roses are red my love The violets are blue Sugar is sweet, my love, but not as sweet as you. အဲ့ဒါမျိုးပေါ့နော်ကျွန်တော်အဲ့ဒီချင်းလေးလေးကြိုက်တယ်ဆိုတော့ soundtrack တွေကတော့တကယ်ကောင်းပါတယ် soundtrack တွေကတော့ရှစ်ပဲဆိုတော့အသေးစိတ်ကတော့ကျွန်တော် soundtrack တွေကဘယ်ဟာတချင်းတွေဘာညာတွေကတော့ကျွန်တော်အတိအကျတော့မသိဘူးပေါ့နော်ဆိုတော့ထားပါတော့ဆိုတော့ဒီကားကိုကြည့်လို့ရှိရင်ဘယ်လိုပြောမလဲ emotion ကတော့အတက်အကျ share ဖြစ်မှာဘာလို့လဲဆိုတော့ကျွန်တော်ပြောသလို narration မိုင်းမှာ Henry paranoid ဖြစ်နေရတဲ့ဟိုမျက်စိကကြည့်ရတာတော်တော်ကြီးကိုမြန်နေပေါ့နော် scene တွေကတစ်ခုနဲ့တစ်ခုကတော်တော်လေးကိုတိုးတယ်ဖြည့်ညက်ကလောက်ထားတာတွေကတော်တော်လေးကိုတိုးတယ်ဖြည့်ညက်ကတောင်ပြောကုန်ပြီ edit လောက်ထားတာကတော်တော်ကြီးကိုတိုးနေဆိုတော့ဒီကားကOscar nomination တော့ဝင်တယ်ကျွန်တော်ပြောသလို discontinuity ဖြစ်နေတဲ့အတွက်သူတို့Oscar မပေးဘူးလို့တော့ထင်တယ်ဆိုတော့ရုပ်ရှင်လေးကတော့ဒါပါပဲကျေးဇူးများတင်ပါတယ်နားထောင်ပြီလို့ဟေးဆိုတော့ okay ကျွန်တော်ပြောလာလဲများနေပြီဆိုတော့ကျွန်တော်ဒီရှေ့ရက်ပိုင်းမှာနည်းနည်းအနေမကောင်းတာတွေနောက်ပြီးလို့ရှိရင်ကျွန်တော်လှုပ်ရှားလေးရှိရခါကြတော့ဒီဘက် podcast ကိုမလာဖြစ်ဘူးဆိုတော့အခုတော့ကျွန်တော် Goodfellas ဆိုတဲ့ရုပ်ရှင်ပေါ့နော်ရုပ်ရှင်လေးလုပ်သွားဖြစ်တယ်နောက်ပြီးလို့ရှိရင်နောက်ရုပ်ရှင်တွေလည်းကျွန်တော်လုပ်ပြပေးအောင်မယ် The Party တို့ Wolf of Wall Street တို့အဲ့ဒါမျိုးပေါ့နော် Martin Scorsese ရုပ်ရှင်တွေကိုလုပ်ပေးသွားဖို့လည်းရှိရယ်ပြီးလို့ရှိရင်တခြား podcast တွေလည်းရှိမယ် collaboration တွေလည်းရှိမယ်ဆိုတော့အားလုံးပဲစောင့်မျှော်ပြီးတော့နားထောင်ပေးကြပါအောင်လို့ပြောချင်ပါတယ်ဆိုတော့ကျွန်တော်ရဲ့ link တွေအားလုံးကိုလည်း description မှာထည့်ပေးထားမယ်အဲ့ရနေသွားပြီးတော့လည်းကြည့်လို့ရပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်အများကြီးကျေးဇူးတင်ပါတယ် now အပတ် podcast မှာပြန်ပြီးတော့တွေ့ပါဦးမယ် bye bye ပါကျမရေကူးဆိုင်ကြပါ